Minglawa, Zoeii English Machozo Bare, Dini pronunciation lesson le maj ma word stress ne patata pya pya ba me. Word stress so as a kanon de lo ma be niya ma down a peep po lo mle so ya osa le o lila ni le ba. Dao lila jian a pien jama roka native speaker pyo re dan ne oko man nai me na le lue me di pien oko pyo re jay ma le po pyo jaro native like nene po pye me po no. Syllables so ba le mati u solution jama di ma video ma link le te pita ba me. Syllables so le yin ti ma di le zin o ji ba. Syllables pyan ni so as a kanon de lo ma tan pa na tan pa လဲဆိုတော့ဖြန်နီးတိမှာကျမတို့ကဒီလက်ဆင်မှာပို့ပြီးတော့ကြတော့မြန်မှာဖြစ်ပါတယ်ဒီလက်ဆင်ကိုကျမကဆရာအေဒရီယန်အန်ဒါဟေးရဲ့ဆောင်းဖောင်ဒေးရှင်းကနေကိုကပြထုတ်လုပ်ထားတာဖြစ်ပါတယ်ပြီးတော့ကြတော့လက်ဆင်ကိုတားဂက်လောက်တာကကျမကအင်တာမီဒီယိတ်ဒါမှမဟုတ်အင်တာမီဒီယိတ်အထက် မလို့သေးတဲ့အနေထားမျိုးရှိရတဲ့ကြောင့်စာကြောင်းတစ်ကြောင်းကိုဖြူအောင်အနေဆုံးပြောနိုင်ပို့လိုပါတယ်အဲ့ဖြူအောင်ပြောနိုင်ပြီဆိုတာကြာမှာကျမတို့အတန်ကိုကစားလို့ရတယ်ပေါ့နော်သူရဲ့သဘောတရားလေးကိုနားလည်အောင်လုပ်ပြီးတော့ရင်ကျမနဲ့တူလိုက်ပြောချက် practice လုပ်လို့ရအောင်လုပ်မယ်ပြီးလို့ရှိရင်အသုံးဝင်နိုင်တဲ့ useful rules လေးတွေကိုပေးမယ်ဘယ်လိုလုံးလေးကိုဘယ်လိုတွေ့ရဆိုလို့ရှိရင်တော့ဘယ်နေရာမှာဘယ်ကလုံးပဲဆလုံးလေးကိုဘယ်လိုတွေ့ရဆိုလို့ရှိရင်တော့ဘယ်နေရာမှာဖိမလဲဆိုတဲ့ဥစ္စာကိုသိဖို့လိုရတယ်ပေါ့နော် American English ပြောဆိုပြီးတော့ British English ဖြစ်စေပေါ့နော်ကိုယ်တိုက်တဲ့လူတယောက်ပြောပုံစုံကိုလေ့လာဖို့လိုတယ်အရင်ဆုံးအသက်မပါတဲ့စကားလုံးလေးကိုတစ်ချက်ကြည့်ကြည့်အောင်ပေါ့နော် तू F လို့မြင်ပေမဲ့လို့ဖာဖာဖာအပေါ်သွားလေးကဒီအောက်ဥစားလုံးလောက်တာအဲ့ဒါလေးလေးမှုတ်ထုတ်တာဖာဖာဖာနော်အဲ့ဒါအရင်ဆုံး monotone အနေနဲ့ကျမတို့အတန်တက်ကြမရှိပဲအရင်ဆုံးပြောကြည့်အောင် Okay, did I get a lesson? The loan could not take time at a man. Do dear the loan, merely theatre and nearly theatre alone, Jarro, pop your stress, peep your time. Hoping up, by the detamile, lay a qua pop your sire. L pop with the detamine, not a lungs power pop with tomare. Hope you also voice sounds go late in dear. Do a voice pit at the jamalo. D ဆိုပေမဲ့ d d d နော် d တန်ထွက်တယ် d တွေးတန်ထွက်တယ် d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  တန် monotone တန်တန်နဲ့သွားရပါတော့နော်ဟိုပြီးဒီတကမှာခုနလိုပဲတစ်ခုကပုံမှန်အတိုင်းပဲတစ်ခုကနည်းနည်းတင်းပြီးတော့ဖိပြီးတော့ဖတ်မယ် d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  ဒါကတော့ m ဆိုတာ m ဆိုတန်ထွက်တယ်ပေါ့နော် I wasn't love about e lo tan twet de. Tu ne e tu ro na khu le o paung lai me so lo shin jama ro mi so bi tan twet de bo no. Mi mi nga lo pyo ra bo no nga o lo pyo ra ta bo myo. A ja ro jama ro di ta khaw ja yin ta kha de a tan o short light tin light short light tin light twet chi me. Mi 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 na. Na ta sa ka lo a นึกได้ป่ะเนาะหน่าตันเล็บไปป่ะตัวนึกได้คือว่าจ้ะรออู้ဆိုตันถွက်တယ်သူတို့နှစ်ခုစလုံးပါတယ်ဆိုတော့ดิปตองလို့ခေါ်ရတယ်อู้โอตันโออู้โอโอเนาะဒီလိုမျိုးလေးဆိုပဲပါဇက်လေးကပြင်လာရပါอืมโนอืมโนโนလို့ထွက်တာပေါ့เนาะโนလို့ထွက်တာဒီကကြာဖိတဲ့အတန်မှာอืมတန်လေးကိုပဲဒုတိယအတန်မှာဖိမှာပေါ့เนาะပထမโน no, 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 no,
syllables တွေဒီသုံးခုတွေကတစ်ခုခုနဲ့လာပြီးညီနေတာတဲ့ဒီ stress မှာမှာနှစ်မျိုးရှိတယ် primary stress နဲ့ secondary stress ပထမနဲ့ဒုတိယနှစ်ခုရှိတယ်ပေါ့နော်ပထမတစ်ခုက strong ပေါ်ပြီးဖြစ်တယ်ပေါ်ပြီးကြာအားများတယ်အတန်ဖိအားများတယ်ပေါ်ပြီးကျဲအားများတယ်ဒုတိယ stress ကကြာတော့နည်းနည်းနှိမ့်တယ်ပေါ့နော်သ
dictionary ရဲ့မှာဆိုလို့ရှင်ဘယ်လိုလေးနက်ခွဲလို့ရလဲဆိုအဲ primary stress မှာဆိုလို့ရှင် apostrophe လေးလို့သင်ခဲ့တာလေးနဲ့ secondary ဆိုအောက်မှာ comma ဆိုသင်ခဲ့တာမျိုးလေးနဲ့ပါတယ်ဥပမာ for example ရဆိုဒီစကားလုံးကိုကြည့်ကြအောင်ဒီမှာဆိုလို့ရှင် syllables ဘယ်နှတန်းဖြတ်မလဲခဏလောက်ဖြတ်ကြည့်ပါOkay, lay that shi ya no. Information. Da, adan, adan, da, da, jam, shi ba, ba, ma, ma, pi, ba, ne, pi, ra, da, information. No? Da, li, li, u, jama, ro, ga, kuna, lo, primary, na, secondary, stress, li, li, go, dictionary, share, chay, ma, phonetic, symbol, li, ma, dui, na, ne, a, ma, comma, li, ne, a, bo, a, post, of, li, lo, bong, na, li, ne. Thu, ri, ya, go, adan, pi, me, think, it, da, li, ye, shi, ma, mi, ra, la, da, de.syllables တန်းနဲ့နှစ်တန်းဆိုလို့ရှိရင်ကျမတို့ stress တကူပဲပါတာများတယ်။ကျန်တာကတော့တာမန်တန်းနဲ့ပဲထွက်တာပေါ့နော်။သုံးတန်းနဲ့ထက်ဆိုကျမတို့များတော့ပြ secondary stress ပါတတ်တယ်ပေါ့နော်။ဒါကတော့စကားလေးတွေနဲ့ပြထားရဲဆိုတော့တယောက်နဲ့တယောက် simple ပြပုံချင်းဆရာတယောက်နဲ့တယောက်မတူဘူးပေါ့နော်။တချို့ကြလဲ o ပုံစံလေးတွေနဲ့အသေးကြီးလေးပြရဲပေါ့နော်။ဒီက stress ဖြစ်တဲ့ဥစ္စာကိုဒါကတော့ကျမတို့သူပေါ်က thinking တာလေးတွေနဲ့ပြောပြများတော့အဖြစ်အိုက်စကလုံးတွေကတတန်ချင်းတည်းရဲ့ vowel တန်းတွေကိုပို့ပြီးတော့ဖြေတာများတယ် stress လောက်တယ်ဆိုတာ။တချို့ကတော့အဲ့လို circle thinking တာ stress ဖြတ်တဲ့ပုံစံလေးတွေကို syllables ရဲ့ vowel တွေဖြစ်တဲ့ a e i o u တွေပေါ်မှာတင်တာများရပါတော့ဒါ doesn't matter information နောက်တစ်ခုဖြတ်ကြည့်ကြပါအောင်ဒီမှာအောက်မှာ thinking တာလေးနေနဲ့ပြထားရဲအဆက်ကလေးတွေကိုဘယ်မှာဘယ်လိုထည့်မလဲအရင်ဆုံးဘယ်နှစ်တန်းရှိလဲပြီးရင် primary stress ကိုဘယ်မှာထည့်မလဲ secondary stress ကိုဘယ်မှာထည့်မလဲခဏလောက်လုပ်ကြည့်ပါMotivation. Vowel than you, bob your stress load, no? Okay, di maa na tan mai shi de. Na tan shi de da jang tu aro ta tan mai ba de bo, no? Stress load da. Ben de de ku lo me. Ema syllables ben de ku shi le. Bien stress ko be ma tem le. Student. Na tan, no? Student. Okay, now the exercise le ni ne. Di le ku le lo ji ji wa.December ရဲ့ alphabetic symbol ရဲ့ကျွန်တော်မှတ်မိနေစရာမလိုပါဘူး။ဒါပေမဲ့ dictionary ကိုကြရဆိုလို့ရှင်သိအောင်လို့ပါ။ Good. ဟုတ်ပြီ။ဒါလေးတွေကတော့သူ့ရဲ့ stress ပုံစံလေးတွေပါ။ဟာဒီဥစ္စာမှာအတန်ပနတန်တော့ဖြတ်တာမှန်ပါပြီ။ဒါပေမဲ့ဘယ်နေရာဘယ်လိုထွက်ရမှန်းမသိဘူးဆိုကျွန်တော်တို့အများသောအပြင်အတန်အောင်ရှင်းတော့ပြောင်းပြီးအဖြေပေါ်လုပ်ပြီးလုပ်ကြည့်လို့ရတယ်။ရှေ့ရစကလုံးကိုပို့ပြောကြဖိမယ်ဆိုရင် Hotel. Now photo ဆိုရင်နောက်ကစကလုံးဖိမယ်ဆိုရင် Photo. တမျိုးဖြစ်နေပါတော့။ဒီလိုပဲ elementary တို့ပါလို့ဆိုလို့ရှင်လည်းကောစကလုံးရမ်းပြောကြမှန်ကြည့်လို့ရှင်လည်းပုံမှန်မဟုတ်ဘူးဆိုတာသိတာနေပါတော့။များသောအပြည့်ခုနောက်ပိုင်းမှာဆိုလို့ရှင် dictionary တော်တော်များများကကျမတို့အတန်ကို Google လို့ရတာပါတယ်။အဲ့ဒီအတွက်ကြောင့်မလို့ native speaker ထွက်တဲ့အတန်လေးတွေကို icon လေးကိုနှိပ်ကြည့်ပြီးဆိုလို့ရှင်ကျမတို့ကဒါကိုသူ့အတန်ပဲနေရာမှာဘယ်လိုဖိလဲဆိုတာအစအကုန်လုံးသိလို့ရတယ်ပေါ့နော်။ဘယ်စလုံးနေမှာအတန်ဖိပြီးတော့ပြောမှာလဲ။သူ့ရဲ့ rules တွေကဘာတွေလဲ။ rules တွေကအများကြီးပဲ။ဒီအရတော့ကျွန်မအများကြီးဒီထဲမှာတော့ cover လုပ်မပေးနိုင်ဘူးဒါပေမဲ့တချို့သတိထားလို့ရမယ့်အရာလေးတွေတော့ကျွန်မဒီမှာထုတ်လုပ်ပေးထားတယ် syllable အတန်းနှစ်ခုနဲ့စုံတဲ့စကားလုံးနဲ့ဥပမာ monday tuesday ဒီအမျိုးမှာ noun ဖြစ်ပါစေ adjective ဖြစ်ပါစေဒါတွေမှာဆိုလို့ရှိရင်ရှေ့စကားလုံးကိုပို့ပြီးတော့ဖြေတယ်ထုံးစံတိုင်းမှာ english စာ rules တွေရှိပေမဲ့လို့ trinket တွေဆိုတာလည်းအများရန်ရှိတယ်ပေါ့နော်အဲ့တော့စလုံးတိုင်းကနှလုံး syllables ဖြစ်တိုင်းရှေ့စကားလုံးကြအများရန်ဖြေရမယ်ဆိုတော့တဘောတော့မဟုတ်ဘူးဒါပေမဲ့သုံးလက်သုံးတာရှိတဲ့စကားလုံးတွေကိုတော့အကွာနိုင်ရပါဖို့လိုတယ် for example ဒီမှာဆိုရင်ကျွန်မစကားလုံးကိုဖိရမယ့်စကားလုံးကိုအကြီးနဲ့ရေးပေးထားတယ်မဖိရမယ့်စကားလုံးကိုအသေးနဲ့ရေးပေးထားရပါတော့ဒါလေးကိုကိုကိုရေးရွတ်ကြည့်ပါလိုအပ်တယ်ဆိုလို့ရှိရင် dictionary ကိုကပါ monday tuesday office color adjective မှာဆိုရင် little many perfect futureရှိလေးတော့ပဲပို့ပြဖြီးပြောသွားရနော်နောက်ထပ်အသက်နှစ်သန်းပါတဲ့စလုံးမှာ verb တွေဆိုရင်နောက်ကစလုံးကိုပို့ပြအဖြစ်များတယ် require decide relax replay reply advise allow စသဖြင့်ပေါ့နော်ကိုယ်စစ်ချက်လောက်ဆိုကြည့်ကြည့်ပါဒီလိုစကားလုံးတွေကစလုံးပေါင်းတော့တူတယ်ဒါပေမဲ့ noun နဲ့ verb နဲ့မှာအတန်ထွက်ချင်းကွဲတယ်ဆိုတာလေးရောကြုံဘူးလားအဲ့ဒါဘာဖြစ်လို့လဲဆိုရင် noun မှာဆိုရင်သူရှေ့ရစလုံးကိုပို့ပြီးဖြီးတယ် verb မှာဆိုလို့ရှိရင်နောက်ကစလုံးကိုပို့ပြီးဖြီးတယ်ဒါကတော့ noun နဲ့ verb နဲ့အစားကြောင်းရေးတဲ့ပုံမူတည်ပြီးတော့ကြတော့ဒါကွာ power speech ကိုခွဲတဲ့
ပဲပေါ့နော်ဒါပေမဲ့အတန်အတွက်မှာလည်းပို့ပြီးမှန်ကန်ကောင်းတာပေါ့နော် increase increase project project export export permit permit progress progress အဲ့လိုလေးခွဲရပေါ့နော်ဒီပြင်တခြားစကားလုံးလေးလည်းရှိပါသေးတယ် compound nouns ကပေါင်းစပ်ထားတဲ့နာမ်နှစ်ခုပေါ့နော် she announced နောက်ကနောင်နှစ်ခုပေါင်းထားတာသူ့မှာမှာ စကားလုံးပေါင်းနေတဲ့နှစ်မျိုးရှိတယ်ပေါ့နော်စကားလုံးနှစ်ခုကိုစုပြီးပေါင်းထားတာရှိရဲ့ဟိုက်ဖန်ခံပြီးပြောပေါင်းထားတာရှိရဲ့နောက်တစ်ခုကကြတော့ space ချပြီးပေါင်းထားတာရှိတယ်ပူးထားတဲ့ဟာမျိုးဆိုလို့ရှိရင်ရှေ့ကအောက်စာကိုကျွန်တော်တို့ပို့ပြီးတော့ကြာ stress ဖြစ်တယ်ခွဲထားရင်နောက်ကစကားလုံးကို stress ဖြစ်တယ်ဥမာပေါ်ရဟာဆိုရင် football seaside motorway greenhouse နောက်ကဟာဆိုရင်town center black magic science fiction black hole ဒါကြောင့်မလို့တနည်းအားဖြင့်ပြောကြတာစကားလုံးတစ်လုံးမှာကိုယ့်အတန်အတွက်ကိုစဉ်းလုံးကြိုးပြီးမှန်မနည်းဘူးဆိုတော့ I stress better ကိုဘယ်နေရာမှာဘယ်လိုလဲဆိုတာမှန်မှန်ကန်ကန်ပြောနိုင်တယ်ဆိုလို့ရှိရင်ပို့ပြီးတော့တစ်ဖက်ကနားလည်လွယ်တယ်ဆိုပြကြတာဆိုကြတာရှိတယ်ပေါ့နော်ကျမတို့ကကြတော့အများသောအားဖြင့် listenings တွေကနေပို့ပြီးတော့ကြတော့နားရွာခဲ့တာပေါ့နော်ဒီ rules တွေကိုမသိခင်မှာဆိုလို့ရှိရင်ကျမ native speaker တယောက်ပြောတဲ့အသုံးအနှုန်းဘယ်လိုသုံးလဲပေါ့နော် stress ပဲနေရာမှာ stress ဖြစ်သွားတယ်လဲဘယ်လိုအသုံးအနှုန်းစကားစုလိုက်ကလေးကိုဘယ်လိုလေးအတန်လေးနဲ့သုံးသွားလဲပေါ့နော်အဲ့ဥစားမျိုးလေး နဲ့ပတ်သက်လို့ကျွန်မတုံးခဲ့တာပေါ့နော်နောက်တဲ့ lesson တစ်ခုမှာကြတော့ကျွန်မ international နဲ့ပတ်သက်လို့ပေါ့နော်အတန်စာကြောင်းတစ်ကြောင်းလုံးမှာအတက်ကြဘယ်လိုမျိုးလေးရှိလဲဆိုတာလေးနဲ့ပတ်သက်လို့ပြပြမယ်ပြီးရင်စကားလုံးတစ်လုံးနဲ့တစ်လုံးစာကြောင်းမှာချိတ်ဆက်တဲ့အချိန်မှာပို့ပြီးတော့ကြတော့ queue အောင်လို့ပေါ့နော်အဲ connected speech အုပ်စာမျိုးလေးပဲကျွန်မထည့်ပြီးပြောသွားမယ်ဒါတွေ request လုပ်တာလေးလည်းရှိပါတယ်အဲ့ဒါကြောင့် I'm so sorry ခုမှကောက်လို့လိုက်တဲ့အတွက်ကြောင့်ပေါ့နော်အဲ့ကြောင့် stay tuned and thank you very much for watching I'll see you in the next video bye